နားဆင်သူပရိသတ်များအားလုံးမင်္ဂလာနေ့ရက်လေးဖြစ်ကြပါစေရှင် CK Audio Book Channel ကနေຫນွေထွေးစွာကြိုဆိုပါတယ်ဒီနေ့ဖတ်ပြပေးခြင်းတဲ့စာအုပ်လေးကတော့ဆရာတော်ဦးစောတိကမဟာမြိုင်တော်ရရေးသားထားတဲ့စိတ်နှလုံးရှင်လန်းစီဖို့ဆိုတဲ့စာအုပ်လေးရဲ့အပိုင်း73ကိုဖတ်ပြပေးခြင်းပါတယ်ရှင်စာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးထားကြဖို့တောင်းဆိုပါတယ်ရှင်သူတို့ငါ့ကိုချစ်ရလားချာတခြားလူတယောက်ကချစ်တာမခံရဘဲနဲ့စိတ်ပျော်ရွှင်မှုကိုငါမတွေ့နိုင်ဘူးမပျော်နိုင်ဘူးချစ်တာမခံရရင်မပျော်နိုင်ဘူးလူတွေဟာအချစ်ခံကြတယ်လူတိုင်းအနည်းနဲ့အများအချစ်ခံရရင်ပျော်တယ်လူတော်တော်များများဟာကိုယ်ကချစ်ဖို့ထက်အချစ်ခံရဖို့ကိုပိုပြီးစိတ်ဝင်စားတယ်ငငယ်ကမိဘတွေချစ်တာကိုခံခဲ့ရလို့ကျန်းမာပျော်ရွှင်နေသူဖြစ်လာတယ်မိဘနဲ့ငယ်စဉ်ကမရင်နှီးခဲ့တဲ့သူဟာကြီးလာတဲ့အခါမှာစိတ်ထက်ကြဖို့ရာအလားအလာပုံများတယ်။မိဘချစ်တာမခံရရင်စိတ်ကြမ်းမာရေးနဲ့ခန္ဓာကိုယ်ကြမ်းမာရေးပါထိခိုက်နိုင်တယ်။ဒါပေမဲ့ကြီးလာတဲ့အခါမှာကိုယ်ကမေတ္တာပေးနိုင်ဖို့ကိုပိုပြီးဦးစားပေးရမယ်။တချင်းတွေ၊ရုပ်ရှင်တွေ၊ဗီဒီယိုတွေမှာချစ်တာနဲ့ပတ်သက်ပြီးတော့လွဲမှားတဲ့အယူအဆတွေဆိုပြရိုက်ပြကြတာများတယ်။ तू မချစ်ရင်ငါသေးမှာပဲဆိုတဲ့အတိတ်ပဲပေါက်နေတယ်။ तू မရှိရင်ငါဘဝဟာမပြည့်စုံဘူး။ तू မရှိရင်ငါအသက်ရှင်နေရတာအတိတ်ပဲမရှိဘူးလို့ယူဆပြီးတော့တခြားတယောက်ယောက်ကကိုဘဝကိုပြည့်စုံသွားအောင်အတိတ်ပဲရှိသွားအောင်လှုပ်ပေးနိုင်လိမ့်မယ်လို့မျှော်လင့်ပြီးတော့ဆွဲလန်းနေတတ်တဲ့သူတွေရဲ့တယောက်နဲ့တယောက်ဆက်ဆံရေးဟာအဆင်မပြေတာပဲများပါတယ်။ကိုဘဝကိုပြည့်စုံအောင်အတိတ်ပဲရှိအောင်တခြားဘသူမှလုပ်မပေးနိုင်ဘူးကိုဟာကိုလှုပ်ယူမှပဲရမယ်ကိုကိုကိုတကယ်ချစ်ဖို့ကိုကိုကိုအဖက်ဖက်ကကောင်းလာအောင်ပြုစုပြောထောင်ဖို့ကိုကိုကိုပြုပြင်ဖို့ကိုအားကိုကိုဖို့လိုတယ်ဒါမှရင့်ကျက်ခိုင်မာတဲ့စိတ်နဲ့ချစ်တတ်တဲ့သူဖြစ်မယ်ကိုအားကိုမကူးနိုင်တဲ့သူကတခြားတယောက်ကိုချစ်တယ်ဆိုတာအမှန်တော့သူ့ဘဝရက်ဒီရဲ့အတွက်ချစ်တာသူ့လိုတာတွေကိုပေးနိုင်မယ်ထင်လို့ချစ်တာသူ့အခက်အခဲတွေကိုပြဿနာတွေကိုဖြေရှင်းပေးလိုက်မယ်လို့မျှော်လင့်ပြီးချစ်တာအဲ့ဒါမျိုးကိုမှီကိုတဲ့အချစ်လို့ခေါ်တယ်တယောက်ကိုတယောက်အပြန်အလှန်စိတ်ဓာတ်ရင်ကျက်မှုပိုရှိလာအောင်အကြီးအချင်းပိုရှိလာအောင်အထောက်အကူပေးတဲ့အချစ်မျိုးနဲ့ချစ်နိုင်မှစိတ်ချမ်းသာမှုရတဲ့ဆက်ဆံရေးဖြစ်မယ်ကိုအားကိုမကိုးနိုင်တဲ့သူဟာကိုဟာကိုစိတ်ချမ်းသာအောင်မနေနိုင်ဘူးကိုဟာကိုစိတ်ချမ်းသာအောင်မနေနိုင်တဲ့သူဟာသူများကိုစိတ်ချမ်းသာအောင်အထောက်အကူမပေးနိုင်ဘူးကိုကိုတကယ်စစ်မှန်တဲ့မေတ္တာနဲ့ချစ်မဲ့သူရှိတယ်ဆိုရင်ဝမ်းသာစရာကောင်းပါတယ်ဒါပေမဲ့အဲ့ဒီလိုလူမရှိရင်လေကိုဟာကိုစိတ်ချမ်းသာအောင်နေနိုင်ရမယ်ဒီအချက်ကိုတမီးတို့အရွယ်တွေတည်တည်ချာချာသဘောပေါက်စေခြင်း ਨੇခွန်သူများကကိုကိုသဘောမကျဘူးဆိုရင်ကို့မှာစိတ်ချမ်းသာမှုလျော့သွားရမယ်သူများကကိုကိုသဘောမကျတိုင်းကို့မှာစိတ်ချမ်းသာမှုလျော့ရမယ်ဆိုရင်သဘောမကျတဲ့လူတွေအများကြီးဖြစ်နေရင်ကို့မှာစိတ်ချမ်းသာမှုကျန်ပါဦးမလားကို့ရဲ့စိတ်ချမ်းသာမှုဟာသူများသဘောကျတာသဘောမကျတာပေါ်မှာမူမတည်ရင်ကောင်းတယ်ကို့ဟာကိုကောင်းကောင်းမွန်မွန်နေတယ်ကို့လုံနိုင်တဲ့လောက်ကိုကောင်းအောင်လုပ်တယ်။သူများသဘောကျတာမကျတာကိုနဲ့မဆိုင်ဘူးလို့သဘောထားနိုင်ရင်ကိုစိတ်ချမ်းသာမှုဟာကိုလက်ထဲမှာပဲရှိမယ်။ရှစ်ငါအလေးထားတဲ့သူတွေကငါ့ကိုပြစ်ပယ်ရင်အဲ့ဒါငါမှာတခုခုချို့ယွန်းနေလို့အပြစ်ရှိနေလို့ပဲ။ဒီအယူအဆကိုလက်ခံသလား။ကိုကိုလူတိုင်းကလက်ခံရမယ်လို့သဘောထားသလား။ကိုတန်မိုးထားတဲ့သူတွေကိုအလေးဂယုပြုတဲ့သူတွေအားလုံးကကိုကိုလက်ခံမှာကိုဟာလူတော်လူကောင်းတယောက်ဖြစ်မှာလားပြစ်ပယ်တယ်ဆိုတာအမျိုးမျိုးရှိပါတယ်ကိုကိုအတွေ့မခံပဲနေတာစကားမပြောပဲနေတာတာရေးနာရေးကိစ္စတွေမှာ
ကိုကိုမဖိတ်ဖဲထားတာကိုကဖိတ်တာကိုမလာပဲနေတာကိုအကူအညီတောင်းတာကိုမပေးပဲနေတာကိုရတဲ့နာကိုမပေးပဲထားတာလည်းဖြစ်နိုင်တယ်ပြစ်ပယ်တယ်ဆိုတာအမျိုးမျိုးဖြစ်နိုင်တယ်အကြောင်းအမျိုးမျိုးကြောင့်လူဆိုတာတယောက်ကိုတယောက်မကြည်မနဲ့ဖြစ်တတ်တယ်သူတို့ကသူတို့အတွင်းနဲ့သူတို့ကိုယ့်ကိုအကြောင်းအမျိုးမျိုးကြောင့်ပြစ်ပယ်တိုင်းကို့မှာအမှားရှိလို့ချိုးယွင်းချက်ရှိလို့လိုပဲလို့ပုံသေးတွက်လို့မရဘူးရှိကျင်လဲရှိမယ်မရှိကျင်လဲမရှိဘူးအမားရှိရင်တတ်နိုင်သလောက်ပြင်ရမယ်မရှိဘဲနဲ့ကိုယ့်ကိုပြစ်ပယ်ရင်ကိုယ့်စိတ်ကိုယ်ကိုဖြေပြီးတော့စိတ်ချမ်းသာအောင်နေတတ်ရမယ်အမားကင်းတဲ့သူမရှိပါဘူးတော်ယုံတန်ယုံလောက်အမားရှိလို့ကိုယ့်ကိုပြစ်ပယ်တယ်ဆိုရင်ဒါသူတို့ရဲ့အမြင်ကျင်းများမှုပဲကိုကပြစ်ပယ်တာခံရမှတိတ်ကြောက်လွန်းရင်ဒါကိုပဲသူတစ်ပါးကအတုံးချနိုင်တယ်ငါခိုင်းတာမလုပ်ရင်ငါပြောတဲ့အတိုင်းမနေရင်ငါတောင်းတာမပေးရင်ငါနှင့်ကိုမချစ်တော့ဘူးနေနဲ့မဆက်ဆံတော့ဘူးမခေါ်တော့ဘူးဆိုတာမျိုးအကြက်ကင်နိုင်နေဒါကြောင့်ကိုယ်စိတ်ကိုယ်ကိုသိပြီးတော့စိတ်တက်ခိုင်ခိုင်မာမာအေးအေးချမ်းချမ်းနေတတ်အောင်လေ့ကျင့်ပေးရမယ်ကိုချစ်တဲ့သူကကိုယ့်ကိုပြန်မချစ်ရင်အဲ့ဒါငါဟာချစ်စရာမကောင်းဘူးဆိုတဲ့အတိတ်ပဲဒီလိုယူဆတာမှန်ရဲ့လားသူကတခြားတယောက်ကိုချစ်နေလို့ဖြစ်မှာပေါ့ကိုကသူ့ကိုချစ်တာနဲ့ပဲသူကကိုကိုပြန်ချစ်ရမယ်လို့ပြောလို့ရမလားသူမချစ်တာနဲ့ပဲငါဟာချစ်စရာမကောင်းလို့သူမချစ်တာလို့ဘယ်ပြောနိုင်မလဲသူမချစ်ပေမဲ့တခြားတယောက်ယောက်ကကိုကိုချစ်မှာပေါ့ချစ်စရာကောင်းနေမကောင်းဘူးဆိုတာဘယ်သူဘယ်ဝါကကိုကိုချစ်တာမချစ်တာနဲ့မဆိုင်ပါဘူးကိုကိုသူကချစ်စရာမကောင်းဘူးလို့ထင်ရင်တောင်မှဒါသူ့အထင်ပဲတခြားတယောက်ကကိုကိုချစ်စရာကောင်းတယ်လို့ထင်ပါပဲအရေးကြီးတာကကိုကိုကိုတကယ်ချစ်တတ်ဖို့ပါကိုဟာကိုပုံမှန်နေလှုပ်တင်တာတွေလို့စိတ်ချမ်းချမ်းသာသာနေသူများအပေါ်သဘောထားကောင်းကောင်းထားကို့အရေးအချင်းတွေတွတ်တက်အောင်ကြိုးစားနေကို့အရေးအချင်းတွေကိုများများထုတ်သုံးနေအဲ့ဒါလိုနေတဲ့သူကိုလူတွေကပို့ပြီးချစ်တယ်လေးစားတယ်ငါကိုမချစ်ဘူးထင်တယ်လို့တွေးပြီးတခြားလှုပ်တင်တာတွေကိုမလှုပ်နိုင်ပဲဒီအတွေးနဲ့အချိန်ကုန်နေတဲ့လူဟာအချစ်မခံရဘူးကိုပင်ကိုအကြီးအချင်းတွေနဲ့ကိုကြီးကိုသွေးကိုကိုကိုတိုင်ကစိတ်အားထက်ထက်တန်တန်နဲ့မပြုစုမပြိုးထောင်တဲ့သူဟာကိုကိုတိုင်ကချစ်နိုင်မှုအရေးမှာစူးစမ်းပေမယ့်မအောင်မြင်နိုင်ဘူးအချစ်ခံရဖို့လည်းမလွယ်ပါဘူးတကယ်ချစ်နိုင်ဖို့ဆိုတာစိတ်သက်ပျော်ညံ့တဲ့သူတွေအကြီးအချင်းမရှိတဲ့သူတွေကိုကြီးကိုသွေးမဖွံ့ဖြိုးသေးတဲ့သူတွေစွမ်းနိုင်တဲ့ကိစ္စမဟုတ်ပါဘူးချစ်တယ်ဆိုတာအင်မတန်လေးနက်တဲ့စိတ်ထားဖြစ်တယ်အများကတော့တွေ့တာတာဆွဲလန်းတာမှီခိုတာကိုချစ်တယ်လို့ထင်နေကြတယ်ဒါကိုတမီးတေတေချာချာစဉ်းစားပါ30လူတွေနဲ့ကင်းကွာနေရင်စိတ်စင်းရဲရမှာတည်ချတယ်လူဟာအပေါင်းအဖော်ခင်တဲ့တရားဝါဖြစ်တယ်ဒါကြောင့်လေလူအတိုင်းအဝိုင်းဆိုတာဖြစ်လာတယ်ဆုစုဝေဝေနေကြပြီးပူပေါင်းဆောင်ရွက်ကြလို့လူအတိုင်းအဝိုင်းဟာတိုးတက်လာတာဒါကြောင့်လူအများနဲ့နေပြီးကိုအကျိုးသူအကျိုးဆောင်ရွက်ရမယ်ဒါမှလူပိသားမယ်ဒါပေမဲ့တခါတလေလဲလူတွေနဲ့ကင်းကွာပြီးတော့နာရီပိုင်းရက်ပိုင်းလောက်နေရတဲ့အခါရှိတယ်။တချို့လနဲ့နှစ်နဲ့ချီပြီးကင်းကွာနေရတာလည်းရှိပါတယ်။အမြဲတမ်းကြီးကင်းကွာနေတာတော့မဟုတ်ဘူး။အဲ့ဒီလိုတခါတလေကင်းကွာနေတဲ့အခါမှာကိုနဲ့အရင်တုန်းကချစ်ချစ်ခင်ခင်နေခဲ့ရတဲ့သူတွေအခုလဲကိုကိုချစ်တဲ့သူတွေရှိနေတယ်။သူတို့ကိုကိုသတိရနေသလိုကိုကိုလည်းသူတို့သတိရနေမှာပဲလို့ယုံကြည်စိတ်ချတဲ့သူဟာခွဲနေရလို့လွမ်းပေမယ်အကြီးအကျယ်အထီးကျန်ဖြစ်ပြီးစိတ်ဆင်းရဲနေမှာတော့မဟုတ်ဘူးကိုကိုကိုယုံကြည်တဲ့သူတန်ဖိုးထားတဲ့သူချစ်တဲ့သူတခြားသူတွေနဲ့လဲရိုးရိုးသားသားလှိုက်လှိုက်လဲလဲချစ်ချစ်ခင်ခင်နေတဲ့ခိုင်မြဲတဲ့စိတ်ချရတဲ့ဆက်ဆံရေးမျိုးရှိတဲ့သူဟာခွဲနေရတဲ့အခါလွမ်းပေမယ်အားငယ်ပြီးနေလို့မဖြစ်အောင်လုံးလို့မဖြစ်အောင်စိတ်မဆင်းရဲဘူး
ချစ်တဲ့စိတ်နဲ့လွမ်းနေတာတော့ရှိမယ်ကိုဟာကိုတတ်နိုင်သလားစိတ်ချမ်းသာအောင်နေပြီးတော့လှုပ်တဲ့နာတွေကိုထိထိရောက်ရောက်လုပ်နေမှာပဲရပ်ပိုင်းလောက်ကိုကိုချစ်တဲ့ခင်တဲ့သူတွေနဲ့ကင်းကွာပြီးနေရတာနဲ့စိတ်ဆင်းရဲပြီးနေမထီထိုင်မထီမလုတ်တက်မကင်တက်ဖြစ်နေရင်အဲ့ဒီလူဟာလူတွေပေါ်မှာစိတ်ပိုင်းမှီကိုမှုအာကြီးလွန်နေတယ်လို့ဆိုနိုင်တယ်။အဲ့ဒီလိုလူဟာစိတ်ဓာတ်ကြမယ်။အားငယ်မယ်။နားလေတဲ့နဲ့အင်မတန်အရေးကြီးတဲ့နောက်တစ်ချက်ကတယောက်တည်းနေရတဲ့အခြေအနေမှာကိုဘာတွေတကယ်တွေ့သလဲ။ဘာတွေတကယ်ခံစားရသလဲ။ဘာတွေတကယ်သိသလဲဆိုတာကိုတည်တည်ချချစူးစမ်းဖို့ကြည့်ဖို့အခွင့်အရေးရပါတယ်။အများနဲ့နေရတဲ့အခါမှာအများရဲ့လွှမ်းမိုးမှုကြောင့်အများတွေးသလိုလိုက်တွေးမိတတ်တာများပါတယ်။သူများနောက်လိုက်ဖြစ်နေတတ်တယ်။ကိုယ်ပိုင်အတွေ့အခေါ်အယူအဆခံယူချက်တွေဟာဘာလဲဆိုတာတကယ်သိချင်ရင်တယောက်တည်းနေဖို့အချိန်ကိုရအောင်ရှာယူပြီးတော့ကို့အတွေ့ကိုနက်နက်နဲနဲစူးစမ်းဖို့စမ်းစစ်ဖို့လိုတယ်။များသောအားဖြင့်လူတွေဟာဓလေထုံးစံအတိုင်းတွေးကြတယ်။ရုပ်ရှင်ဗီဒီယိုတီဗီတွေရဲ့လွှမ်းမိုးမှုနောက်ကိုလိုက်ပြီးတော့တွေးတာလည်းရှိတယ်။ခစ်ဆိုတာကိုသူတို့ကဖန်ပြီးတယ်။ခစ်စားတယ်ခစ်မိတယ်ဆိုတာဘာကိုပြောတာလဲ။အများလက်ခံတာအများကြိုက်တာကိုပြောတာပဲ။သတင်းစာမဂ္ဂဇင်းရေဒီယိုတွေမှာရေးကြတာတွေပြောကြတာတွေကိုဖတ်ပြီးတော့ကို့ညံတဲ့ကိုတည်တည်ချာချာမစင်စားပဲလွယ်လွယ်ကူကူလက်ခံပြီးတော့ယုံနေကြတာတော်တော်များတယ်။အဲ့ဓာရီဟာကိုပိုင်အတွေ့အခေါ်တွေလို့ပြောလို့ရမလား။အများနဲ့နေရတဲ့အခါအများရဲ့လွှမ်းမိုးမှုကြောင့်လူများဝမ်းတာရင်လိုက်ဝမ်းတာကြတယ်။လူများတော့ကဖြစ်ရင်လိုက်ဖြစ်ကြတယ်။လူများကြောက်ရင်လိုက်ပြီးကြောက်တယ်။လူတယောက်ကိုလူအများစုကချစ်ကြရင်ကိုလည်းဘာမှမသိညာမှမသိလိုက်ချစ်တယ်။လူတယောက်ကိုလူအများမုန်းရင်ကိုယ်လည်းဘာမသိညာမသိလိုက်မုန်းတယ်ဒီလိုပဲအများကြိုက်တဲ့ပစ္စည်းကိုလိုက်ကြိုက်ကြတယ်အများလုတ်တယ်လို့လိုက်လုတ်တယ်ဒါကြောင့်ကိုဘာကိုခံစားရတယ်လဲကိုအကြိုက်ဟာဘာလဲဆိုတာသိချင်ရင်တယောက်တည်းအချိန်ယူပြီးတော့ကိုစိတ်ကိုတည်တည်ချာချာကြည့်ရမယ်ကိုသိတာတွေဟာအငှားအသည့်တွေဖြစ်နေတယ်ကိုတွေအသည့်မဟုတ်ပဲစကန်ဟန်နော်လေသူများပြောလို့ခေါင်းငိမ့်လိုက်ရတဲ့တဆင့်ကန်အသည့်တွေဖြစ်နေတယ်ငါကိုရီငါကိုပိုင်ညာနဲ့ငါတကယ်သိတာဘာရှိသလဲဆိုတာကိုလေးလေးနက်နက်မေးတယ်နေပြီးတော့မကြမကြကိုစိတ်ကိုကြည့်ပြီးတော့ကိုသိထားတာတွေကိုစူးစမ်းတယ်နေစမ်းစစ်တယ်နေဒါကြောင့်တယောက်တည်းနေတဲ့အချိန်ငါမှရှိမှဖြစ်မယ်ဆိုတာကိုလေးလေးနက်နက်သဘောပေါက်ဖို့လိုတယ်။အလေးနက်ဆုံးအသိဉာဏ်ကိုတယောက်တည်းနေတဲ့အချိန်မှမှရနိုင်တယ်။ပြင်ပကလူတွေ၊ TV တွေ၊ဗီဒီယိုတွေ၊ရေဒီယို၊ကက်ဆက်၊စာအုပ်၊သတင်းစာ၊မဂ္ဂဇင်းတွေရဲ့လွှမ်းမိုးမှုကနေလွတ်ပြီးတော့လွတ်လပ်တဲ့စိတ်နဲ့ရှာမှလွတ်လပ်တဲ့အသိဉာဏ်ကိုရမယ်။လူတွေမှာ TV ၊ဗီဒီယို၊သတင်းစာ၊မဂ္ဂဇင်းတွေရဲ့လွှမ်းမိုးမှုကိုခံနေရတာသိမ့်များတယ်။ဒါကြောင့်တကယ်ကိုပိုင်ညာနဲ့စဉ်းစားနိုင်တဲ့သူနေတယ်။ရှိတော့ရှိပါတယ်။အဲ့ဒီရှိတဲ့အထဲမှာငါကောပါသလားဆိုတာမေးပါ။ကိုပိုင်အတွေ့အခေါ်ကိုပိုင်ခံစားချက်ကိုပိုင်စိတ်ကြိုက်ရွေးချယ်မှုကိုပိုင်အသိဉာဏ်ရှိမှကိုပိုင်ဘဝဖြစ်မယ်။အငှားအတွေ့အခေါ်အငှားခံစားချက်အငှားအကြိုက်အငှားအသိဉာဏ်ဖြစ်နေရင်အငှားဘဝဖြစ်နေမယ်ကိုဘဝပြောင်းနေမယ်လူတော်တော်များများမှာကိုပိုင်အတွေ့အခေါ်ကိုပိုင်ခံစားချက်ကိုပိုင်အကြိုက်ကိုပိုင်အသိဉာဏ်မရှိကြလို့ဘဝပြောက်တယ်လို့ခံစားနေရတယ်ဘဝအတိတ်ပဲပြောင်းနေတယ်တယောက်တည်းနေရတဲ့အခါကိုအနာမှာကိုမှမိကိုရမည်သူအားကိုရမည်သူမရှိတဲ့အတွက်ကိုအားကိုရတယ်တယောက်တည်းနေလိုက်တဲ့အတွက်ကိုအားကိုမကူးလို့မဖြစ်တော့ဘူး။ဒါကြောင့်ကိုအစွမ်းအစတွေကိုမရမကထုတ်ရတော့မယ်။မလုတ်တက်လဲလုံးမရတော့မယ်။တတ္တိကိုမရမကမွေးရတော့မယ်။ကိုအခက်အခဲတွေကိုကိုဖြေရှင်းရမယ်။
လောက်ပေမဲ့သူရှိနေရင်တတ်တာခိုးခြင်းနဲ့တတ်တာရင်အစွမ်းအစမထွက်တော့ဘူးအစွမ်းအစဆိုတာမရမကညှစ်ထုံမှထွက်တယ်နှမ်းကနေစီထွက်အောင်ကြိတ်ပြီးထုတ်တယ်လို့ထုတ်ရတယ်ဒါကြောင့်အစွမ်းအစထွက်ခြင်းရင်သူများကိုအာမကိုပဲတက်နိုင်သလားကိုအားကိုကိုပါကိုအားကိုကိုနိုင်လေလေကိုမှလွတ်လပ်မှုပိုရှိလေလေပဲသူများကိုအားကိုနေရလေလေကိုလွတ်လပ်မှုဆုံးရှုံးရလေလေပဲတယောက်တည်းနေရတော့ကိုတာဝန်ကိုကိုမယူရအောင်အကြောင်းအမျိုးမျိုးပြပြီးရှောင်းနာတွေကိုဘေးဖယ်လိုက်လို့ရသွားတယ်တယောက်တည်းနေရလို့ကိုပိုင်အစွမ်းအစတွေကိုမရမကထုတ်ဖို့ရတယ်ကိုတာဝန်ကိုမယူခြင်းလို့မလုတ်တတ်တာကြောက်တတ်တာအားငယ်တတ်တာတွေကိုအကြောင်းပြတယ်တယောက်တည်းနေလိုက်တော့ကိုဟာကိုမှမလုပ်ရင်မဖြစ်တော့တဲ့အတွက်အရင်တော့ငါလုပ်ပေးမဲ့သူရှိတော့ငါကိုတတ်တာအောင်ကိုတာဝန်ကိုကိုမယူပြအောင်အကြောင်းပြချက်အမျိုးမျိုးပြခဲ့တာကိုလုံးလို့မရတော့ဘူးဒါကြောင့်ကိုတာဝန်ကိုကိုယူနိုင်သွားတယ်ကိုဟာကိုဆုံးဖြတ်ချက်တွေချရတော့တယ်ကိုကိုကိုထိမ့်သိမ့်နိုင်တဲ့အရေးအချင်းရှိတဲ့သူကိုစည်းကမ်းနဲ့ကိုနေတတ်တဲ့သူဆိုရင်တယောက်တည်းနေလိုက်မှအကြီးအချင်းပို့ထွက်တယ်တချို့လူတွေဟာသူများကကိုယ့်ကိုမျှော်လင့်တယ်လို့နေပေးတတ်ကြတယ်ဇလန်းတစ်ခုမှတရုပ်ဆောင်ရတယ်လို့ပိုင်ပိုင်နိုင်နိုင်တရုပ်ဆောင်နေလိုက်တယ်အဲ့ဒီတော့ကိုကဇက်ကောင်ဖြစ်သွားတယ်ဇက်ကောင်ရဲ့ဘဝဟာကိုဘဝအစင်မဟုတ်ဘူးကိုသဘောထားအမှန်ကိုတန်မိုးထားမှုအမှန်ကိုခံစားချက်အမှန်တွေကိုကိုဟာကိုတောင်မသိနိုင်တော့ဘူးအဲ့ဒီလိုလူတွေဟာကြာရင်ကိုဘဝကိုကိုအတိတ်ပဲမရှိတဲ့ဝင်တော့ဝင်ပိုးကြီးတစ်ခုလိုခံစားရပြီးဘဝကိုစိတ်ပြတ်တတ်တယ်တယောက်တည်းနေတဲ့အချိန်မှာငါသဘောထားဟာပါလဲငါတန်မိုးထားမှုဟာပါလဲငါခံစားချက်ဟာပါလဲငါဘဝကိုငါတန်မိုးရှိရှိအတိတ်ပဲရှိရှိကြည်ကြည်နက်နက်ဘလို့နေရမလဲဆိုတာကိုနက်နက်နင်းနင်းစဉ်းစား권ရတယ်တယောက်တည်းနေတဲ့အချိန်မရှိရင်လေးနက်တဲ့အတွေ့အခေါ်မထွက်နိုင်ဘူးလေးနက်တဲ့စာမျိုးရေးချင်ရင်တယောက်တည်းနေတဲ့အချိန်များများရှိမှဖြစ်မယ်လေးနက်တဲ့အတွေ့အခေါ်ရှိတဲ့သူတွေဟာတယောက်တည်းနေတဲ့အချိန်ကိုများများရအောင်ယူတတ်တယ်တယောက်တည်းနေနိုင်တာဟာစိတ်သက်ရင်ကျက်တဲ့လက္ခဏာတစ်ခုဖြစ်တယ်အားငယ်စိတ်မရှိလို့မှီကိုစိတ်မရှိလို့ပြင်းတဲ့စိတ်မရှိလို့တယောက်တည်းနေနိုင်တာတကိုယ်တည်းနေခြင်းဟာလေးနက်တဲ့အသိဉာဏ်ကိုဖြစ်ခွင့်ပေးတယ်စိတ်ထဲမှာလေးနက်တဲ့အသိအမြင်တစ်ခုဖြစ်ပေါ်နိုင်ဖို့ပဝန်းကျင်နဲ့တုံ့ပြန်မှုနည်းတဲ့အခြေအနေကိုလိုအပ်မယ်ဘာမှကြည်စရာနားထောင်စရာပြောစရာတိတ်မရှိတဲ့အချိန်မှာကိုယ်စိတ်အတွင်းကနေလေးနက်တဲ့အသိအမြင်ထွက်ပေါ်ခွင့်ရတယ်စိတ်ထဲမှာနေရရှင်းထားပါအသိဉာဏ်အတွက်နေရပြင်ထားပါနံပါတ်6ကနေ10အထိဟာလူတွေကိုယ့်ကိုချစ်တာခင်နာပေါ်မှာကိုယ်စိတ်ကဘလောက်မှီကိုနေရဲဆိုတာသိအောင်ပြောပြတာအလောက်ဟာဘဝတစ်ခုလုံးလား7ငါဟာတန်မိုးရှိတဲ့လူတယောက်ဖြစ်ဖို့ဆိုရင်အ ਨੇ ဆုံးအဓိကကြတဲ့အရာဌာနတစ်ခုမှာတကယ်ထူးချွန်တဲ့သူဖြစ်ရမယ်ဒီအချက်ကကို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 လုံးတဲ့အလုံးနဲ့တိုင်းတာပြီးတန်မိုးဖြတ်တဲ့သဘောထားဖြစ်တယ်။အလုံးဟာလူဘဝမှာအင်မတန်အရေးပါတဲ့အဓိကကြတဲ့အရာတစ်ခုဖြစ်တယ်။ကိုလုံးတဲ့အလုံးပေါ်မှာမူတည်ပြီးတော့ကိုကိုကိုငါဘလို့လူဆိုတဲ့ခံစားချက်သတ်မှတ်ချက်ဖြစ်လာတယ်။ဥပမာငါကကြောင်းစီရဆိုတဲ့ကိုကိုကိုသတ်မှတ်ချက်ငါကဆရာဝန်းဆိုတဲ့ငါကဘသူဆိုတဲ့ပုံကိုတတ်မှတ်ချက်ငါကလေသမားဆိုတဲ့တတ်မှတ်ချက်တွေဟာအလုတ်ပေါ်မှာမှီပြီးတတ်မှတ်ထားကြတာတတ်မှတ်ချက်ဆိုပေမဲ့တော်တော်အားကြီးတဲ့ခံစားမှုလေးပါတယ်ဂုံလဲယူကြတယ်ပြီးတော့အလုတ်ပေါ်မူတည်ပြီးတော့လူရဲ့စိတ်နေသဘောထားနဲ့ဇရိုက်လဲဖြစ်လာတယ်ကျောင်းဆရာလှုပ်တက်များတဲ့လူတယောက်ကိုတွေ့ရင်ခဏလောက်စကားပြောကြည့်လိုက်ရင်ပဲသူဟာကြောင်းစရာဖြစ်ရမယ်လို့မပြောဘဲနဲ့သိနိုင်တယ်။
အလုံးမရှိရင်ငါဘာသူလဲဆိုတာတောင်မပြောတတ်တော့ဘူးအလုံးမရှိရင်ဘဝမရှိသလိုဖြစ်နေတတ်တယ်ဒါကြောင့်ကိုယ်နဲ့ကိုက်တဲ့အလုံးတစ်ခုခုကိုစိတ်ပါလက်ပါလုပ်နေတဲ့နဲ့ကိုယ်အလုံးကိုကိုကြည်ကြည်နက်နက်လုပ်နေရင်ကိုယ့်ကိုယ်ကိုတော်တော်ကျေနပ်တယ်ဒါပေမဲ့သူများထက်သားကျင်တဲ့စိတ်အကြီးလာရင်တော့လုံးရတာစိတ်မအေးချမ်းတော့ဘူးသူများအထင်ကြီးအောင်လှုပ်ပြနေရရင်သဘောထားမှားနေလို့အထင်မကြီးကြီးအောင်ဟန်လုပ်နေရမယ်အထင်မကြီးမှကြောက်နေမယ်အထင်မကြီးရင်စိတ်ဓာတ်ကြမယ်ပြီးတော့အလုံးဆိုတာလူသိနိုင်တာလူမြင်နိုင်တာရှိသလိုဘသူမှမသိဘဲကိုယ်သာသိတဲ့အလုံးလည်းရှိပါတယ်လူသိနိုင်တဲ့အလုံးမျိုးကိုသာတန်ဖိုးထားရင်လူမသိနိုင်ပေမဲ့ပိုပြီးတန်ဖိုးရှိတဲ့အလုံးတွေကိုလှုပ်ဖို့စိတ်ကူးမှမဟုတ်ဘူးတနေ့လူသိနိုင်တဲ့အလုပ်တွေကိုမလုပ်နိုင်တဲ့အချိန်မှာကိုကိုကိုအတုံးမဝင်တော့တဲ့သူလို့ခံစားရလိမ့်မယ်။အဲ့ဒီအခါစိတ်တက်ကြသွားမယ်။ဒါကြောင့်အလုံးနဲ့ပတ်သက်ပြီးတော့သဘောထားမှန်မှုလို့ရတယ်။အလုံးဟာဘဝမှာအင်မတန်အရေးကြီးပါတယ်။ဒါပေမဲ့အလုံးတစ်ခုတည်းနဲ့လူတစ်ယောက်ကိုတန်ဖိုးဖျက်လို့မရဘူး။အလုံးရဲ့တိုးတက်ကြီးပွားမှုတစ်ခုတည်းနဲ့ကိုကိုကိုတန်ဖိုးဖျက်တဲ့သူဟာအလုတ်အစဉ်ပြေလို့တိုးတက်နေရင်ပျော်တယ်အလုတ်ကိုပို့ပြီးလှုပ်တယ်လုပ်ငန်းကိုချဲ့တယ်မိုးလင်းကနေမိုးချုပ်အထိအလုတ်ပဲလုပ်နေတတ်တယ်မိသားစုနဲ့ပတ်သက်တဲ့ဆက်ဆံရေးသားသမီးတွေနဲ့ဆက်ဆံရေးမိဆွေကောင်းတွေနဲ့ဆက်ဆံရေးတွေအတွက်အချိန်မပေးနိုင်တော့လို့အဲ့ဒီဆက်ဆံရေးတွေတဖြည်းဖြည်းရင်းနှီးမှုမရှိတော့ဘူးကိုမိသားစုနဲ့တောင်ကိုမရင်းနှီးတော့ဘူးသူတို့နဲ့ဆက်ဆံရေးကြောင်ရမယ်စိတ်ချမ်းသာမှုတယောက်နဲ့တယောက်နားလည်မှုဆိုတာတွေကိုမရတော့ဘူးတဖြည်းဖြည်းနဲ့ work a holiday ဖြစ်လာတယ်အလုပ်ကိုဆွဲလာတယ်အလုပ်မှာတိုးတက်မှုရှိနေမှာနေသာထိုင်သာရှိတယ်အပြန်အဆိုင်အလုပ်လုပ်တယ်အလုပ်လုပ်နိုင်တာကိုပဲဂုဏ်ယူနေတတ်တယ်အဲ့ဒီလိုလူဟာအလုပ်မှာအဆင်မပြေဘူးမတိုးတက်ဘူးစုပ်ယုပ်နေတယ်ဆိုရင်သူတံမိုးကြသလိုသူ့ဂုံထိခိုက်သလိုခံစားရတယ်အလုံးလုံးလို့မရလို့နှားရတဲ့အခါကိုကိုကိုတံမိုးမရှိသလိုခံစားရပြီးဘာလို့ရမှန်းမသိတော့ဘူးပြင်းတာကိုပြင်းပြင်းထန်ထန်ခံစားရတယ်အချိန်ပြည့်အလုံးလုံးနေရမှနေတတ်တဲ့လူဟာအချိန်တဝက်လုံးရရင်ပြင်းနေတော့တယ်ကိုကိုကိုမလေးစားနိုင်တော့ဘူးမကြည်နဲ့တော့ဘူးပင်စင်ယူရလို့ဖြစ်စီကျမ်းမာရေးကြောင့်ဖြစ်စီစည်းပွားရေးကြောင့်လုပ်ငန်းကိုပိတ်လိုက်ရလို့ဖြစ်စေအရင်ကားလောက်အဆင်မြင့်မြင့်အလုပ်တွေကိုများများမလုပ်နိုင်တော့ရင်ကိုကိုကိုတန်ဖိုးမရှိတော့ဘူးလို့တွေးပြီးတော့စိတ်ဓာတ်ကြမယ်အားငယ်မယ်ပင်စင်ယူပြီးရင်မကြခင်မှာတည်ဆုံးကြတာတော်တော်များတယ်ကိုကိုကိုတန်ဖိုးထားစရာကျေနပ်စရာတခြားဘာမှမရှိဘူးအလုံမသွားရတော့လို့အိမ်မှာနေရတဲ့အခါဘာမှလုပ်စရာမရှိလေလေစိတ်စင်းရဲလေလေစိတ်တူလေလေမိသားစုနဲ့ပူပြီးအဆင်မပြေဖြစ်လေလေဖြစ်တတ်တယ်ကိုကိုကိုဘာမှတန်ဖိုးမရှိတော့တဲ့ဘူးခွန်လွတ်တစ်ခုလိုခံစားရတယ်အမိုက်ပုံးလေးကိုထည့်ရတော့မယ်အလုံးလုံးတဲ့စက်ကြီးဟာအလုံးမလုံးနိုင်တော့တဲ့အချိန်မှာအတုံးမဝင်တော့ဘူးအဲ့ဒီလိုအပြင်အလုံးကိုမလုံးနိုင်တော့တဲ့အခါတေးကျင်လောက်အောင်ခံစားရတဲ့သူမျိုးဖြစ်ချင်သလားစဉ်းစားပါကြိုတင်ပြင်ဆင်ပါအပြင်လုပ်တွေဟာတနေ့မဟုတ်တနေ့တော့ရက်ဆိုင်သွားရမှာပါဒါကြောင့်မိသားစုနဲ့အမြဲတမ်းချစ်ချစ်ခင်ခင်ရင်ရင်နီနီနေဖို့လိုတယ်မိษွေကောင်းတွေနဲ့ဂုံတွေအဆင်အတန်းတွေမပါတဲ့ပွင့်လင်းတဲ့ဆက်ဆံရေးရှိအောင်ပြုစုဖို့လိုတယ်ငွေမရပေမဲ့စိတ်ချမ်းသာမှုရတဲ့အများအကျိုးဆောင်အလုပ်တွေဝါသနာပါတဲ့အလုပ်တွေပန်းမြင်တစ်ပင်ဆိုင်တာမျိုးတွေလှုပ်တင်နေပိုပြီးအရေးကြီးတာကအတွင်းအလုတ်ကိုလှုပ်ဖို့အဲ့ဒီလူမှုရေးအလုတ်နဲ့ဝါသနာပါတဲ့အလုတ်တွေကိုပါမလုံနိုင်တော့တဲ့အချိန်မှတောင်လှုပ်လို့ရတဲ့သတိနဲ့ကိုယ်စိတ်ကိုယ်ကိုသိနေတဲ့အလုတ်ကိုလှုပ်ထားတင်နေနောက်ဆုံးနေ့နောက်ဆုံးနာရီနောက်ဆုံးမိနစ်ထိအောင်လှုပ်ရတဲ့အလုတ်ရှိမှဖြစ်မယ်လောကီအောင်မြင်မှုဟာစိတ်ချမ်းသာမှုကိုအာမခံချက်မပေးဘူးစီးပွားရေးအောင်မြင်တာနဲ့စိတ်ချမ်းသာမှုရဖို့မသေးချဘူး
ရာထူးတိုးတာနဲ့စိတ်ချမ်းသာမှုရဖို့မတိချဘူးလုပ်ငန်းပိုင်ရှင်ကြီးတွေဖြစ်ပြီးရာထူးကြီးပြီးစိတ်ဆင်းရဲနေကြတဲ့သူတွေများပါတယ်ရာထူးတိတ်မကြီးခင်ကစီးပွားရေးတွေတိတ်မတိုးတတ်သေးခင်ကစိတ်ချမ်းချမ်းသာသာနေနိုင်ခဲ့တဲ့တချို့သူတွေဟာအခုရာထူးကြီးလာမှစီးပွားရေးတိုးတက်လာမှမိသားစုနဲ့အဆင်မပြေလို့ကျန်းမာရေးမကောင်းလို့တာဝန်တွေအလုပ်တွေဖြီးစီးလို့စိတ်ဆင်းရဲပြီးစိတ်ဒက်ကျနေကြတာတွေ့ရတယ်။အလုပ်လုပ်ပါ။ဒါပေမဲ့အလုပ်တစ်ခုတည်းနဲ့ကိုယ့်ကိုယ်ကိုတန်ဖိုးမဖြစ်ပါနဲ့။ဆက်နေ။ငါဟာအတုံးဝင်နေသူအလုပ်တွေအများကြီးလုပ်နိုင်နေသူတီထွင်ပြီးလုပ်နိုင်နေသူဖြစ်ရမယ်။သို့မဟုတ်ရင်ငါဘဝဟာဘာမှအတိတ်ပဲမရှိဘူး။ဒီအချက်ဟာလေအလုံးနဲ့ကိုယ့်ကိုယ်ကိုတိုင်းတာတဲ့သဘောထားဖြစ်တယ်။အရေးအချင်းရှိတဲ့သူတွေမှာဒီလိုသဘောထားမျိုးပိုရှိတတ်တယ်။တော်တော်သဘောကျစရာကောင်းတဲ့သဘောထားဖြစ်တယ်။ကြားဘူးတဲ့ဥပမာလေးတစ်ခုနဲ့ပြောပြခြင်း ਨੇ ။တောထဲမှာတစ်ပင်တွေအများကြီးရှိတယ်။တချို့နန့်တာပင်လိုအပင်မျိုးကမှုရယ်။ဆေးဘက်ဝင်နေ။လိမ့်လို့ရတယ်။တောက်လို့ရတယ်။တချို့အပင်တွေဟာအနှစ်သိပ်ကောင်းတယ်။ကျွန်းမင်ဗရောက်ပင်တွေဆိုပါတော့။အိမ်ဆောက်လို့ကောင်းတယ်။ပရိဘောကလှုပ်လို့ကောင်းတယ်။ဒါကြောင့်လူတွေကအဲ့ဒီအပင်တွေကိုအဖိုးတန်အပင်တွေဆိုပြီးခုတ်ယူကြတယ်။တချို့အပင်တွေကအရွက်တွေသိပ်တန်မှုရှိတယ်။တချို့အပွင့်တန်မှုရှိတယ်။တချို့အသီးတန်မှုရှိတယ်။ဒါကြောင့်လူတွေကတန်မှုထားကြတယ်။ဒါပေမဲ့တောထဲမှာနောက်တစ်ပင်တစ်ပင်ရှိတယ်။အဲ့ဒီအပင်ကအနှစ်လည်းမကောင်းဘူး။အိမ်ဆောက်လို့လည်းမကောင်းဘူး။ပရိဘောကလှုပ်လို့လည်းမကောင်းဘူး။ဆေးဘက်လည်းမဝင်ဘူး။အခောက်တွေအပွေးတွေလည်းအတုံးမဝင်ဘူး။အရွက်တွေအပွင့်တွေအသီးတွေလည်းအတုံးမဝင်ဘူး။ဒါကြောင့်လူတွေကအဲ့ဒီအပင်ကြီးကိုဘာမှအတုံးမဝင်တဲ့အပင်ကြီးလို့နာမည်ပေးထားကြတယ်။ဒါပေမဲ့တောထဲသွားတဲ့သူတွေနေပူထဲမှာခရီးပန်းလို့နားကျင်ရင်အဲ့ဒီအပင်ကြီးအောင်ဝင်လာကြတယ်။အရေးသိပ်ကောင်းတယ်။အပင်အောက်မှာနားရင်နဲ့တချို့လူတွေကဒီအပင်ကြီးဟာအနှစ်လဲသုံးမရ၊အရွက်တွေအသီးအပွင့်တွေလည်းသုံးမရတဲ့ဘာမှအသုံးမဝင်တဲ့အပင်ကြီးလို့ပြောကြတယ်။ယူသွားလို့မရ၊ရောင်းလို့မရတဲ့အရေးရတန်မိုးကိုတည်တဲ့သူအင်မတန်နေတယ်။ဆိုလိုချင်တာကအရာရာတိုင်းဟာသူ့နေရာနဲ့သူအတုံးဝင်ပါတယ်။တချို့အရာတွေဟာမြင်ရကြားရတာနဲ့ကိုအတုံးဝင်နေတယ်။အကျိုးများနေတယ်။အလုပ်တွေအများကြီးလုပ်နိုင်တာကောင်းပါတယ်။ဒါပေမဲ့ဘဝရဲ့အတိတ်ပဲကိုအလုပ်လုပ်နိုင်တာတခုတည်းနဲ့မတိုင်းတာတယ်မူ။အတုံးဝင်နေဆိုတာကိုစဉ်းစားကြည့်ရင်ရုပ်ပိုင်းကိုပြောကြတာများတယ်။စိတ်အေးချမ်းအောင်နေတဲ့သူမြေတာဂယုနာကြီးတဲ့သူဟာလေလောကကြီးကိုအများကြီးအကျိုးပြုပါတယ်အတုံးဝင်တယ်လို့ပြောမလားအမှန်တော့အတုံးဝင်တယ်ဆိုတဲ့ဇာတ်ကားဟာနင့်သီးလုံးပါတယ်အတုံးမဝင်တဲ့တစ်ပင်ကြီးနဲ့တူတဲ့သူတွေအများကြီးရှိပါတယ်ဒီအပင်ကြီးအောက်မှာနားခိုနေပြီးဒီအပင်ကြီးအတုံးမဝင်ကြောင်းပြောနေကြတဲ့သူတွေလည်းအများကြီးရှိပါတယ်ဒါကြောင့်ကိုအနာကိုရောက်လာတဲ့သူတွေကိုဘာမှမပေးနိုင်ရင်တောင်စိတ်အေးချမ်းစေမဲ့စကားမျိုးပြောနိုင်ရင်အရေးကောင်းတဲ့အပင်ကြီးလိုပဲကျေးဇူးများပါတယ်သူများထက်ထူးထူးကဲကဲတီထွင်ကြံစပြီးလုပ်နိုင်ရင်ကောင်းပါတယ်အဲ့ဒီလိုလူတွေရှိခဲ့လို့ရှိနေလို့လောကကြီးတိုးတက်လာတာဒါပေမဲ့အဲ့ဒီလိုတီထွင်နိုင်မှဘဝဟာအတိတ်ပဲရှိတယ်လို့ပြောလို့မရဘူးရိုးရိုးလှုပ်ရိုးလှုပ်စဉ်အလုပ်တွေလုပ်ရင်သဘောထားမှန်မှန်နဲ့ဘဝကိုအတိတ်ပဲရှိရှိနေကြတဲ့သူတွေအများကြီးရှိပါတယ်ဘဝရဲ့အတိတ်ပဲဟာဘဝနဲ့ပတ်သက်ပြီးထားတဲ့ကိုယ့်ရဲ့သဘောထားပေါ်မှာမူတည်ပါတယ်သဘောထားမှန်ရင်အတိတ်ပဲရှိပါတယ်ရိုးရိုးအတွေ့အကြုံတွေကပဲအသိဉာဏ်တွေအများကြီးရနိုင်ပါတယ်ခန္ဓာတွေကပညာရအောင်ယူတတ်ရင်ဘဝဟာအတိတ်ပဲရှိပါတယ်စတော့အယူအဆအတွေ့အခေါ်ကောင်းတွေရှိတဲ့သူဟာမရှိတဲ့သူထက်ပိုပြီးတန်ဖိုးရှိတယ်။အယူအဆအတွေ့အခေါ်ကောင်းတွေစိတ်ကူးကောင်းတွေဟာအင်မတန်တန်ဖိုးရှိပါလေ။
သိပ္ပံပညာနဲ့ပတ်သက်တဲ့အယူအဆတွေကြောင့်လောကကြီးအကြောင်းလူတွေပိုသိကြရတယ်။လုံနီးကန်နီးတွေလည်းပိုကောင်းလာတယ်။လူနေမှုအဆင်အတန်းလူသုံးကုန်ပစ္စည်းအဆင်အတန်းတွေလည်းမြင်လာတယ်။လူမှုဆက်ဆံရေးနဲ့ပတ်သက်တဲ့စိတ်ကူးကောင်းတွေကြောင့်ဆက်ဆံရေးပညာတွေတိုးတက်လာတယ်။အယူအဆအတွေးအခေါ်မတူတဲ့သူတွေအချင်းချင်းသဘောထားကြီးကြီးနဲ့ဆက်ဆံနိုင်တယ်။ကိုနဲ့အိုင်ဒီယာမတူတိုင်းမှားတယ်လို့တစ်ဖက်သက်မယူဆဘူး။ဒါကြောင့်အတွေးအခေါ်အယူအဆကောင်းဖို့လိုပါတယ်။ဒါပေမဲ့လူတိုင်းအယူအဆအတွေးအခေါ်ကောင်းတွေကိုအချိန်တိုင်းမစဉ်းစားနိုင်ပါဘူး။သူများပြောတဲ့အယူအဆအတွေးအခေါ်တွေကိုချင့်ချိန်နိုင်နေဆိုရင်ပဲတော်လှပြီ။လွဲမှားတဲ့အယူအဆကိုလက်မခံရင်ပဲတော်တော်ညံရှိတဲ့သူလို့ဆိုနိုင်ပါပြီ။ကိုကအယူအဆအတွေးခေါ်ကောင်းတွေကိုအမြဲတမ်းထုတ်နေမှတန်မိုးရှိတဲ့သူလို့မယူဆပါနဲ့အယူအဆအထူးအဆန်းတော်တော်များများဟာတစ်ချိန်ကျရင်လူအများစိတ်မဝင်စားတော့လို့အတုံးမပြူတော့ပဲမေ့သွားမှာပါလူတယောက်ရဲ့တန်မိုးနဲ့လူဘဝရဲ့အတိတ်ပဲဟာအယူအဆအတွေးခေါ်ကောင်းတွေရှိတာပေါ်မှာမူမတည်ပါဘူးဒါပေမဲ့လူတိုင်းမှာစိတ်ကူးကောင်းလေးတွေရှိတတ်ပါတယ်ဆိုင်ရေးဆရာတွေပညာရှင်တွေမှာစိတ်ကူးကောင်းတွေရှိတယ်လို့တိုင်းပြည်အုပ်ချုပ်တဲ့သူတွေမှာလည်းစိတ်ကူးကောင်းတွေရှိပါတယ်။ရှိမှလည်းတိုင်းပြည်တိုးတက်အောင်ကြီးပွားအောင်လူအများစားဝတ်နေရေးကျန်းမာရေးပညာရေးအစစအရာရာအဆင်ပြေအောင်စီမံနိုင်တယ်။ဆရာဆရာမတွေမှာလည်းစိတ်ကူးကောင်းတွေရှိပါတယ်။တပည့်တွေနားလည်အောင်သဘောပေါက်အောင်ဘလို့သင်ရမယ်ဆိုတာ။မိဘတွေမှာလည်းသားသမီးတွေသဘောထားမှန်အောင်ကိုကိုကိုထိမ့်သိမ့်တတ်အောင်ပြောဆိုသွန်သင်နီးလန်းပြဖို့စိတ်ကူးကောင်းတွေရှိပါတယ်။နေ့စဉ်နေရေးထိုင်ရေးမှာအဆင်ပြေအောင်ပြောရေးဆိုရေးအဆင်ပြေအောင်စိတ်ကူးအကြံဉာဏ်ကောင်းလေးတွေထုတ်ပြီးလုပ်နေကြရတာပဲ။ကဘာကျော်အိုင်ဒီယာကောင်းတွေထုတ်နိုင်မှာမဟုတ်ပါဘူး။ကိုဘဝမှာအဆင်ပြေအောင်နေတတ်ထိုင်တတ်ရင်စိတ်ကူးကောင်းတယ်လို့ဆိုရမှာပါပဲ။ဆက်လေငါသူများလောက်မကြည်ပွားရင်မတိုးတက်ရင်အဲ့ဒါငါညံဖြစ်လို့ပဲငငယ်ကအတန်းတူကြောင်းနေပန်းနှစ်ယောက်ကြီးလာတဲ့အခါတယောက်ကယာရုကြီးကြီးနဲ့သို့မဟုတ်ကိုပိုင်စည်းပွားရေးလုပ်ငန်းကြီးကြီးနဲ့ဖြစ်နေပြီးတော့နောက်တယောက်ကနေဖြစ်ယုံစားဖြစ်ယုံဖြစ်နေရင်ယာရုကြီးတဲ့သူလုပ်ငန်းရှင်ကြီးဖြစ်နေတဲ့သူကပိုပြီးတော်တယ်လို့ဆိုမလားလောကမှာအလုပ်တွေအများကြီးတဲ့ကအစင်းအမြင့်ဆုံးအလုတ်ကသူများကိုပညာပေးတဲ့အလုတ်လူတွေရဲ့အသိဉာဏ်မြင်မာရေးစိတ်ဓာတ်မြင်မာရေးကိုအထောက်အကူပေးတဲ့အလုတ်ဖြစ်တယ်။ဒါကဆရာဆရာမအလုတ်ရဲ့အရေးပါပုံကိုသဘောပေါက်စေခြင်းလို့ပြောတာပါ။စာရေးဆရာတွေဝိထု၊ကဗျာစာပေအမျိုးမျိုးရေးတဲ့သူတွေဟာလည်းလူအများကိုအသိဉာဏ်မြင်မာအောင်အထောက်အကူပေးတဲ့သူတွေဖြစ်နိုင်ပါတယ်။ဒါပေမဲ့တခြားအလုပ်တွေကအစင်းနှိမ့်တဲ့အလုပ်တွေဖြစ်တယ်။တခြားအလုပ်တွေလုပ်နေတဲ့သူဟာလူညံ့တွေလို့မဆိုလိုပါဘူး။လူတိုင်းဟာသူ့နေရာနဲ့သူ၊သူ့အချိန်နဲ့သူလောကကြီးကိုတနည်းနည်းနဲ့အကျိုးပြုနေပါတယ်။သေသွားပြီးနောက်ဟိုဘက်ဘဝကိုယာဒူးပစ္စည်းဥစ္စာ၊ဂုံအစင်အတန်းဘာတစ်ခုမှယူသွားလို့မရဘူး။ကိုယ်စိတ်ထား၊ကိုယ်ပါရမီ၊ကိုယ်ဉာဏ်ပညာပဲကိုယ်သွားလျာပါမယ်။ကုသိုလ်အကုသိုလ်လည်းပါမယ်။ဘာပဲလုပ်လို့စိတ်ထားကောင်းကောင်းနဲ့လုပ်မယ်ဆိုရင်အလုတ်ဟာကိုယ်ပါရမီတစ်ခုခုကိုအထောက်အကူပြုမယ်။အလုတ်ထဲကအတွေ့အကြုံတွေကဉာဏ်ပညာရမယ်၊ကုသိုလ်ရမယ်ဆိုရင်အောင်မြင်တယ်လို့ဆိုနိုင်တယ်။စိတ်ဆင်းရဲမှုအများဆုံးဖြစ်နေကြရတာဟာငါ့ကိုလူတွေအထင်ကြီးသလား၊အထင်သေးသလားလူအထင်ကြီးအောင်ဘာလုပ်ရမလဲဆိုတဲ့အတွေ့အကြုံကြောင့်ငါဘဝကိုငါအတွက်အဓိပ္ပာယ်ရှိအောင်ဘလို့နေသွားရမလဲဆိုတာကိုတွေးပါကိုကိုကိုသူများနဲ့နှိုင်းရှင်ပြီးသူကတာတယ်ငါကတာတယ်ဆိုတဲ့အတွေ့မျိုးဟာစိတ်ကိုပင်ပန်းစေတယ်ဆန်ငါငါလုပ်တဲ့အလုပ်မှာငါမအောင်မြင်ရင်ငါဟာလူတယောက်အနေနဲ့မအောင်မြင်တဲ့သူဆုံးရှုံးတဲ့သူအရာမရောက်အတုံးမကြတဲ့သူပဲကိုလုပ်တဲ့အလုပ်ကိုအောင်မြင်တယ်မအောင်မြင်ဘူးဆိုတာကိုဘသူဆုံးဖြတ်ပေးတယ်လဲ။များသောအားဖြင့်သူများဆုံးဖြတ်ပေးတာပါ။လူတယောက်လုံနိုင်တဲ့အလုပ်တွေဟာအများကြီးရှိတယ်။
တနည်းအားမအောင်မြင်တာနဲ့ဆုံးရှုံးသွားပြီလို့မတွေးတယ်မူတတ်တတ်လုံးအောင်မြင်မှာမဟုတ်တော့တဲ့သူလို့မယူဆတယ်မူဒီတစ်ခုမှမအောင်မြင်ပေမယ့်နောက်တစ်ခုမှအောင်မြင်နိုင်ပါတယ်ပြီးတော့အလုံးမှမအောင်မြင်ဘူးဆိုပေမယ့်စိတ်ထားမှအောင်မြင်နိုင်ပါတယ်ဘသူမှမမြင်နိုင်တဲ့အရာကဘဝမှာပိုအရေးကြီးတယ်တန်ဖိုးရှိတယ်ကိုယ့်ကိုယ်ကိုတန်ဖိုးဖြတ်တဲ့အတွေ့တွေကိုတွေးနေမယ်အစားကိုယ်လုံနေတဲ့အလုတ်ကိုစိတ်ဝင်စားပြီးလုံနေရတာကိုပဲကျေနပ်ဖို့ပျော်ဖို့လုံနေရလို့ပညာတိုးတာကိုကျေနပ်ဖို့အလုတ်ကြောင့်စိတ်သဘောထားတွေရင့်ကျက်ဖို့အလုတ်နဲ့ပတ်သက်ပြီးဆက်ဆံရတဲ့ဆက်ဆံရေးတွေကိုအတိတ်ပဲရှိပြီးကျေနပ်စရာကောင်းတဲ့ဆက်ဆံရေးဖြစ်ဖို့ကိုမျှော်လင့်ရင်ကောင်းပါတယ်စိတ်ချမ်းသာမှုတော်တော်များများဟာကြီးကြီးကျယ်ကျယ်အောင်မြင်မှုတွေကြောင့်ဖြစ်ရတာမဟုတ်ဘူးစိတ်ချမ်းသာမှုအများဆုံးဟာဆက်ဆံရေးတွေအဆင်ပြေလို့ကိုယ်ဝါသနာပါတဲ့အလုပ်ကလေးတွေလုပ်နေရလို့ကိုယ်စိတ်ကိုယ်ကိုသိပြီးတော့စိတ်ချမ်းသာအောင်နေတတ်လို့စိတ်ချမ်းသာတာပါနံပါတ်7ကနေ15အထိဟာအလုပ်မှာအောင်မြင်မှုနဲ့ကိုယ့်ကိုယ်ကိုတန်ဖိုးဖြတ်တာတိုင်းတာတာ